အမေမင်္ဂလာနက်ဖြစ်နေပါကျေးဇူးတော်ကြောင့်ကျွန်တော်တို့ရင်းနှီးချင်းဆင်းနေပါတယ်ရှင်နယ်စာနယ်လက်ထနိုင်ရသောခုနှစ်ကကောင်းရသောနေပတ်တော်ကိုပြန်လည်ပြီးတော့ဝင်လာရသောခုကိုပြသပေးခဲ့တဲ့ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ရင်းနှီးချင်းဆင်းနေမှာကျွန်တော်လည်းနေပြီးတော့မှရှင်မဒက်ခိုရဲ့အခင်းကြီးများလည်းပါပါတယ်မိမိလာကြရတော့လည်းဆက်ဆံနေရတယ်မှာမှသာရပြန်နဲ့ဆက်ဆံပြီးတော့အရာအလေးခုကိုဒီမှာရှိတဲ့နာမည်စီရောက်စတန်ကိုပြပြပေးပါအနာလောင်းဒီကနေ့လည်းဆက်ကြည့်ပါစို့။ဟာဗျာကြီးကြီးတူပါလေ။ကိုရှင်ဗျာကြီးကြီးတော့ကြာဒီနေ့စမ်းချိန်ကလေးမှာသာသမီတို့ကကိုရှင်ဗျာချီတော်မြတ်မတော်မှာဒွေချီကဲပြီးတော့ကိုရှင်ဗျာဘာမြဲတဲ့နှုတ်ခွတ်တော်များကိုပြန်လို့ကြားရတော့ကိုကြီးစီပြီးတော့ကြီးချောပေါင်းကိုချီးမွမ်းရပါပြီ။ကိုရှင်ဗျာသာသမီချီးမွမ်းခြင်းအရေးစတောင်းခြင်းကိုကြီးစီမှာကိုရှင်ဗျာဖျားဒီပါရှိပိုင်းပေးနာတော့ဗျာ။အောင်ဆွေလမ်းပြတော့ပါ။ဗန်စီတက်တဲ့ဆရာရှင်ဝင်ကြီးစင်းများကိုလည်းရှင်းမနဲ့ဖေရှားတော့ပါ။ဒီကိရှင်နာမအောင်ပြီးတော့ရေဒီစာပြတောင်းချောပိုင်းတော့ရှိပါ။အမေဒီနေ့နဲ့ချင်းချိန်ပြီးမှာပေါ့နော်။ကျွန်တော်တို့အစီအစဉ်ကိုအားယူဝင်ရကျက်ဒီနေ့တရားတော်ရဲ့ကနေပြီးတော့မှအချက်လေးလေးချက်အဖြစ်ခေါ်အပ်မှာဖြစ်ပါလေ။ရှေးဥစွာကျမ်းစာတော်မြတ်များကိုဖတ်ကြားလိုပါလေ။ရှမဂန်ခွေအခင်းကြီးများအငယ်၃မှ၄၆ချီဖြစ်ပါလေ။စိတ်နှလုံးနှိမ့်ချသောသူတို့သည်မင်္ဂလာရှိကြ၏။အကြောင်းမူကားကောင်းကင်နိုင်ငံတော်ကြီးထိုသူတို့၏နိုင်ငံဖြစ်၏။စိတ်မတန်ကြီးတော်သောသူတို့သည်မင်္ဂလာရှိကြ၏။အကြောင်းမူကားထိုသူတို့သည်တသက်ချင်းတို့ရောက်ကြလတဲ့။စိတ်နှူးညံ့တိမ်ဝှေ့သောသူတို့သည်မင်္ဂလာရှိကြ၏။အကြောင်းမူကားထိုသူတို့သည်ကြည်ရောကိုအမှုခံရကြလတဲ့။ဖြောင့်မတ်ခြင်းပါရမီကိုစာငတ်ခင်မှုတော်သူတို့သည်မင်္ဂလာရှိကြ၏။အကြောင်းမူကားထိုသူတို့သည်ဝါပြောခြင်းကိုရောက်ကြလတဲ့။ပြရတာနှုတ်ခွတာမျိုးပေါ်မှာပြည့်စုံတာဖြစ်စေဒီနည်းနည်းမှာပေါ့နော်ကျွန်တော်ကလည်းဒီမင်္ဂလာတရားတော်ကိုစင်ကြင်ခွန်အားယူပွင့်ရအတွက်စဉ်းစားတဲ့အခါမှာပေါ့နော်ကျွန်တော်တို့မင်္ဂလာတရားတော်မှာအခြေခံအားဖြင့်မင်္ဂလာတရားတော်မှာဖျားနဲ့ဆက်ဆိုင်တဲ့အရာရဲ့လူလိုလိုက်လျှောက်ရမယ့်အရာရဲ့ဆိုတော့မှနောက်ခုရှိပါလေဒီအရာတွေကိုကျွန်တော်စင်ကြင်ပြီးတော့လုံဆောင်နေတဲ့အခါမှာဖျားကကျွန်တော်တို့အတွက်လိုအပ်လက်ရှိပေးလောကီမှာကလောကီတရားမှာပါကျမတို့အတွက်လို့စင်တာဒီဒီကိုဘုရားကပေးစီပေးမှာဖြစ်တယ်။ဘာမို့ဒီကြောင့်မော်ဒီနာကိုကျမတို့စဉ်းစားကြည့်တဲ့အခါမှာရှေးဥဆောင်နောက်ငါကနေပြီးတော့မှအဒီမင်းလာတရားတော်ရှစ်ပါးရဲ့မှာမှဘုရားနဲ့ဆက်ဆံတဲ့လေးပါးကိုကျမမရှိနေတော့ကိုပေါ်အားပေးမှာဖြစ်ပါတယ်။ကျမတို့ဒီမင်္ဂလာတရားတော်ကိုရှိတဲ့အခါမှာသူကမင်္ဂလာရှိ၏မင်္ဂလာရှိ၏ဆိုပြီးတော့မှပြတ်တာပါလေ။ဆိုတော့ဒီအရာအဖျားပြောရပေါ်ပြထားတဲ့အရာတွေကိုလိုက်ရှောက်ခြင်းအဖြစ်ကျမတို့အတ္တမှာမင်္ဂလာရှိမည်လို့ပေါ်ပြထားတယ်။အဲတော့ကျမတို့ကရှုပ်စွာကျမတို့အတ္တထဲမှာသခင်ကဘာကိုလိုက်ရှောက်ခြင်းလဲဆိုတော့ဘာလို့ဆိုစိတ်နဲ့လုံးမင်းချဖို့ရတဲ့သခင်ကကျမတို့ကိုလိုက်ရှောက်ခြင်းလဲစိတ်နဲ့လုံးဘောဇွန်ရှိမတဲ့ခုရဲ့ခင်းကြီးကအမိတုံးပါဆင်းရဲလုံးနှိမ့်ချတော့သူတို့ကရှိတယ်။အကြောင်းမူကကောင်းငင်နိုင်ငံသူတို့ရဲ့နိုင်ငံဖြစ်တယ်ဆိုပြီးပေါ်ပြထားတယ်။ဒီလိုမျိုးကျမတို့ဆင်းရဲလုံးနှိမ့်ချဖို့ရတဲ့ဘုရားကတုံ့ပြန်ထားတဲ့အခါမှာဒီခါကျမှကျမတို့နှိမ့်ချခြင်းဆိုတဲ့အတ္တတာကတော့ခရင်မှာဒီမြတ်မအရင်ကိုအရေးရှိပါတယ်။အဲ့တော့ကျမတို့ကောင်းငင်နိုင်ငံမှာကျမတို့ရဲ့ခရင်ရဲ့အတွက်ကပေါ့နော်ဒီအအန်ဂျီမမ်တကယ်အရေးကြီးတဲ့ကျွန်တော်တို့အသွားရမယ့်မှတ်တိုင်တစ်ခုဖြစ်တယ်။ခေါင်းခင်နိုင်ငံဆိုတဲ့အရာကိုကျွန်တော်တို့ကဒီနေ့ချိန်မှာသခင်ရဲ့ယေရှုကိုပြန်ပြီးတော့မှဆုံးစည်းရမယ်ဆိုတဲ့အနေအားကိုကျွန်တော်တို့ကယေရှုဘုရားမှာနောက်နေ့စဉ်သွားလာလှုပ်ရှားတဲ့အရာကျွန်တော်တို့ဘေးကကြဆင်းတဲ့အရာတွေကဒီအရာတွေကမှမြင်ကြည့်ပြီးတော့ကျွန်တော်တို့လှုပ်ဆောင်လို့ရှိတယ်အမောအမေအားဖြင့်ကျမတို့ရဲ့အတ္တတာမှာမင်္ဂလာရှိအောင်တို့ကြိုးစားရနေကြရင်အသက်ရှင်ကြရဲဆိုတော့ကိုတွေ့ရပါတယ်။ဒါမို့ကောင်းကင်နိုင်ငံတော်ကိုကျမတို့ဝင်စားဖို့ရင်အတွက်ကျမတို့ရဲ့အတ္တတာမှာစိတ်နှလုံးနှိမ့်ချဖို့အတွက်ဘုရားကပြောထားပါတယ်။ဒါမို့မြန်မာနာချောင်းလာတဲ့သူတွေရဲ့အတ္တတာကဒီကောင်းကင်နိုင်ငံကိုဝင်စားဖို့ရင်အတွက်နေရာရှိပါဘူး။အဲ့တော့ကျမတို့ရဲ့အတ္တတာကဟုတ်လားဒီစိတ်နှလုံးနှိမ့်ချခြင်းဆိုတဲ့အရာအနည်းအဖြစ်ပါဘူးဆိုလို့လည်းဆိုတော့သူကစေရသည်မာနမရှိတော့သူဆိုပြီးတော့မှပေါ်ပြထားတယ်။အနည်းအဖြစ်ကျမတို့ရဲ့အတ္တထဲမှာဒီလိုမျိုးစေရတယ်ဆိုတဲ့အရာကဘုရားသခင်ရှင်မှာကျမတို့ခန္ဓာ
အဲစိတ်ဝိညာဉ်ရှိတဲ့အချိန်မှာဝိညာဉ်ရရမှာကျွန်တော်တို့စင်းရတဲ့သူတွေဒီအရာမစင်းရဘူးရဲ့အတွက်ဘုရားကပြောလို့ထားတယ်ပြီးတဲ့အခါမှာမန်မာနတ်နဲ့ကင်းတဲ့သူဖြစ်ဖို့ရဲ့အတွက်ဘုရားကကျွန်တော်တို့ကိုသူ့ကိုထားပါတယ်နောက်မှကျွန်တော်တို့ရဲ့အသက်တာထဲမှာဘုရားရဲ့ရှိတော်မြတ်မောင်မှာစိတ်နှလုံးနဲ့ချခြင်းဖြင့်အသက်ရှင်ဖို့ရဲ့အတွက်ဘုရားကအလိုရှိပါတယ်ကျွန်တော်တို့ရဲ့နှလုံးသားကိုယုံလုံးဝယုံကြည်ပူဇော်ခြင်းဘုရားကိုကျွန်တော်တို့ပုံအပ်နေခြင်းအဖြစ်အသက်ရှင်မှုရဲ့အတွက်ဖြစ်တယ်။ဒါပေမဲ့မင်္ဂလာရှိတော်သူကသာလေကျွန်တော်တို့ကောင်းကင်နိုင်ငံကိုဝေဖို့ရတဲ့ထိုက်တယ်မှာဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့ရဲ့အသက်ကြာကျွန်တော်တို့ရဲ့ခန္ဓာရှင်မှာရှိတဲ့စိတ်ဝိညာဉ်နဲ့မှာရှိတဲ့အရာတွေကိုတန့်ရှင်းစွာနဲ့နေထိုင်အသက်ရှင်မှုရဲ့အတွက်ဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့ရဲ့အသက်ကြာကောင်းကင်နိုင်ငံကိုဝေစားဖို့ရတဲ့ကကျွန်တော်တို့ရဲ့အသက်ကြာအနေချချီးဖြစ်အသက်ရှင်ပြီးတော့ဖခင်ရဲ့အလိုတော်ကိုဝန်ခံပြီးမြန်မာနာထောင်တော်ချီးပေးဆောင်နဲ့အသက်ရှင်ပြီးတဲ့အတွက်နိမတ်တိဆန်နဲ့ကျွန်တော်ကအစိတ်နှလုံးနဲ့ချတော့သူရဲ့အသက်ကြာဖြစ်အရှင်ပြီးတဲ့အတွက်ပေါ်ပြလိုပါတယ်နောက်တစ်ချက်ကတော့ဒီစိတ်မျိုးစိတ်မသာညှိသွားတော့သူတို့ဒီမြန်မာရှိကြတယ်ဆိုပြီးတော့ပေါ်ပြထားပါတယ်ဒီအကြောင်းအရာကိုပြောတဲ့အခါမှာဒီခါတည်းကမှခိုးလို့ညှိတဲ့လူတွေရှိတယ်ပေါ့နော်အစင်းလိုက်ကြဆိတ်ပြက်လိုက်ကြအိုးဒုက္ခပါပဲဆိုပြီးတော့မှကျွန်တော်တို့ညည်းကြွားတဲ့ဘယ်လိုမျိုးညည်းကြွားတာမဟုတ်ဘူးနော်ကျွန်တော်တို့အသက်တာထဲမှာဖခင်ကိုစာလောင်မှုတည်ပြီးတော့မှဖခင်ရဲ့အလိုတော်အတိုင်းကျွန်တော်တို့အသက်ရှင်ပြီးတော့မှဖခင်ကိုအမြဲတမ်းဖခင်နဲ့ကျွန်တော်တို့အနည်းနည်းဆက်ဆက်အသက်ရှင်ဖခင်တစ်ခုကိုမျှော်လင့်တောင်းတဲ့အသက်ရှင်တောင်းလို့နဲ့အသက်ရှင်မှုရဲ့အတွက်ဖြစ်တယ်ဒီလိုမျိုးအသက်ရှင်မှဖခင်ကိုကျွန်တော်တို့ချက်ချက်ပေါ့နော်ချက်ခါချက်ခါဘုရားသခင်ကနိမိတ်ဆက်အသက်ရှင်ဘုရားကိုကျွန်တော်တို့ဖွင့်ဟတော့တတ်ကြကိုပြောချင်းဖြစ်တယ်ကျွန်တော်ခံစားနေရတဲ့အခက်အခဲတွေပြဿနာတွေကိုညှိတွားတာမဟုတ်ဘဲနဲ့ဘုရားသခင်ကကျွန်တော်တို့အချက်ချက်ကျွန်တော်တို့ရဲ့လူအင်းစင်တာတွေကျွန်တော်တို့လူတော်နဲ့အညီဖြစ်တဲ့အရာတွေကိုဘုရားကိုကျွန်တော်တို့ကတောင်းလျှောက်ဖို့ရတဲ့ဖြစ်တယ်။ဒါမှမဟုတ်ဘုရားသခင်ကဒီလိုမျိုးကျွန်တော်တို့ကဘုရားသခင်ကြောင့်ဟူရှိတော့ကနဲ့အတူလောက်ဆောင်တဲ့အခါမှာဘုရားကကျွန်တော်တို့ကိုပြန်လည်ပြီးတော့ခွန်အားပေးထားတာရှိပါတယ်။နောက်တစ်ချက်ကကျွန်တော်တို့နဲ့ဘုရားသခင်ထံကနေပြီးတော့နှစ်သိမ့်ချီကိုပြန်လည်ရရှိမှာဖြစ်တယ်။ဒုတိယချက်ကတော့ဘုရားရဲ့ကရုဏာတော်ကိုကျွန်တော်တို့ပြန်လည်ခံစားရမှာဖြစ်တယ်။ဒီကြောင့်လည်းပတ်သက်ပြီးတော့နော်ကျွန်တော်တို့အကျဉ်းစာထဲမှာခန္ဓာဆိုတဲ့အမျိုးသမီးဆိုရှိတယ်နော်။ဒီရဲ့အသက်ကြောင့်ဒီယုံကြည်ခြင်းအမြင်အကြံမှပြင်းပြတဲ့အမျိုးသမီးဖြစ်တယ်။ဒါဖြင့်သူရဲ့ဒုဉ္စနာကိုဖျားသခင်ချဘူးအချက်ချက်မို့ဆိုသူကတောင်းလျှောက်ခဲ့လေဆိုအရာကိုအဖို့ပြထားပါတယ်။အနည်းအားဖြင့်ဖျားသခင်ချဘူးကနော်ဆာလောင်မှုတည်ပြီးတော့မှဖျားသခင်ကိုသူကအရင်ကသူ့ရဲ့လိုအပ်လက်ရှိတဲ့အရာကိုထက်ကထက်ကပြောဆိုရင်းကြတဲ့အသက်ကြောင့်ကိုဖော်ပြထားတာတွေ့ရတယ်။ရမို့ဒီလိုမျိုးအသက်တာဘုရားကအလိုရှိပုံမှာဒါကြောင့်ကျွန်တော်တို့အရောက်ဆိုင်ကျက်လိုအပ်လက်ရှိသောအရာကိုဘုရားကပြင်ဆင်ပေးမှာဖြစ်တယ်။အဲမို့ကျွန်တော်တို့အသက်တာထဲမှာစိတ်မေတ္တာမိစ္ဆာတနည်းအားဖြင့်လောကမှာကျွန်တော်တို့ပင်မစားနဲ့ယုံခံနေထိုင်အသက်ရှင်ရတော့လေပဲဘုရားသခင်ကိုကျွန်တော်တို့စာငတ်တော့အသက်တာဖြင့်အသက်ရှင်ဖို့ရဖြစ်တယ်။အဲနောက်တစ်ချက်ကတော့ဗာလဲဆိုတော့စိတ်နှလုံးနင်းငံ့တော့မင်္ဂလာရှိတယ်ဆိုပြီးတော့မှအရှင်မတဲပြည့်ဝခင်ကြီးများအမြင့်ငားမှာပေါ်ပြချပါလေ။ကျွန်တော်တို့အသက်တာထဲမှာစိတ်နှလုံးနင်းငံ့နော်ကျွန်တော်တို့လူတော်များများကကျွန်တော်စကားပြောလိုက်တာနဲ့အဲ့ဒီလူနဲ့စကားပြောရင်ကျွန်တော်တို့ချက်ချင်းမှပျော်ရွှင်သွားပြီသူရဲ့အတန်ချိုးမြင့်နေတာပဲဒီလိုမျိုးကျွန်တော်ခံစားမှုရတဲ့သူတွေရှိတာလေအဲဒီလိုမျိုးလူကိုကြည့်တဲ့အခါမှာကျွန်တော်တို့သူ့ကိုကြည့်လိုက်တာနဲ့ပေါ့နော်သူကအပကပနာကျင်းနေဒီနည်းအဖြစ်သူ့ကိုကြည့်တဲ့အခါမှာအေးချမ်းတယ်ပေါ့နော်သူနဲ့စကားပြောတဲ့အခါမှာပျော်ရွှင်တယ်ဒီလိုမျိုးကျွန်တော်တို့ခံစားရတဲ့အခါမှာပျော်ရွှင်တယ်လို့ပဲကျွန်တော်ရဲ့အသက်တာဘုရားကထိုကဲ့သို့သောစေလုံးထိုကဲ့သို့သောအပြုအမူမျိုးရှိဖို့ရတဲ့ဘုရားကအလိုရှိပါတယ်။ဒါမို့စိတ်နူးညံ့တိမ်ဝဲတဲ့သူကိုဘုရားကအလိုရှိ။ဒီနေ့အဖြစ်အဲ့ဒီလူရဲ့စိတ်သဘောထားကဗာနဲ့တူတယ်လို့ထင်စားရတယ်ဆိုတော့ယုံတဲ့ငယ်ကဲ့သို့တူရဲဆိုပြီးတော့ထင်စားထားပါတယ်။တို့ဒီတတဝါရီထဲမှာဒီယုံဆိုတဲ့အញ្ញံကိုနူးညံ့တဲ့ဒီတတဝါပေါ့နော်။သူကသူကိုချောင်းလန့်လို့လည်းမရဘူးအတန်ကြီးကြီးလောင်နဲ့အဲဒီလိုမျိုးအော်လို့လည်းမရဘူးသူကအယံကိုနင်းငန်တယ်လို့ပဲအဲဒါကတခုဖြစ်တယ်ပေါ့နော်အဲဒီအယံကိုသူရဲ့
ဒီအခန်းစားချက်ကအရင်ကနူးညံ့သိဝေးတဲ့ဒီတတဝါတယောက်တတဝါတစ်မျိုးဖြစ်တယ်ဆိုပြီးတော့ပေါ်ပြချင်ပါတယ်။အနည်းအားဖြင့်ကျွန်တော်တို့ရဲ့ဉာဏ်ကြီးမှအမြဲတမ်းမှမြဲမြံနေနော်ဘုရားရဲ့အရှိမဘုန်းတော်ရှိတဲ့မောရှင်ရဲ့အတ္တကြောင့်ကြည့်တဲ့အခါမှာသူကလည်းသူ့ရဲ့နှလုံးသားသူ့ရဲ့စိတ်ကလည်းဆိုရင်ယုံတဲ့ငယ်လိုပဲနူးညံ့သိဝေးလို့ဆိုတော့ပေါ်ပြချင်ပါတယ်။ဒီကတည်းကမှလူသားဖြစ်တဲ့အတ္တတော်ကြမြန်မာနာရှိတဲ့ပုံနဲ့ဒါပေမဲ့သူအချင်းတို့များများကသူ့ရဲ့အတ္တဓာတ်မှာနူးညံ့သိမ့်ဝင်ခြင်းအဖြစ်သူအသက်ရှင်နေဆိုတဲ့အရာကိုပေါ်ပြချပါတယ်။ဒါမို့ဒီဣသရေလလူမျိုးတွေကိုသူကဥဆောင်နေနှစ်ပေါင်းများစွာဥဆောင်နေလေဆိုတာကသူ့ရဲ့နူးညံ့သိမ့်ဝင်တဲ့စိတ်တစ်ခုတွေကြောင့်လည်းပါဝင်တယ်လို့ဖယားသခင်နူးညံ့အတူရှိတော့ကြောင့်လည်းဖြစ်ပါတယ်။ဒါမို့ဒီကျမတို့တက်ကြလဲမှာပေါ့နော်။ကျမတို့ရဲ့စိတ်ဝိညာဉ်ကိုချုပ်တည်ခြင်းအသက်ရှင်ဖို့ရန်လိုအပ်ပါတယ်။တည့်စရာကတော့မိမိရဲ့နှုတ်ကိုချုပ်တည်သောသူကမြို့ကိုတိုက်ယူသောသူချက်ဒါရွေးကောင်းတယ်ဆိုပြီးတော့ဖော်ပြထားပါတယ်။ဒါမို့အသက်ကြာထဲမှာဖခင်ရဲ့အလိုတော်နဲ့ကျမတို့ရဲ့စိတ်နှလုံးသားကိုနူးညံ့သိမ့်ဝင်ချီးဆိုတဲ့အရာနဲ့အသက်ရှင်ပြီးတော့အဲမောရှိကတော့နော်သူရဲ့သူခေါ်ထားတဲ့လူရောက်စတိုင်ကိုခါနန်ပြည်ကိုအဲဒီပို့ဆောင်နိုင်ခဲ့တယ်ပဲ။ရောရဲ့အသက်တာထဲမှာလေမိမိရဲ့နှုတ်ရှာကိုချုပ်ကြည့်ပြီးတော့မိမိရဲ့လူရဲ့ဗန်းလာတစ်ခုချင်းစံကိုအရောက်သွားနေလို့အတွက်ဘုရားရဲ့ကြည့်တော်ရှိပါတယ်။ရောအသက်တာထဲမှာစိတ်မျိုးနဲ့တင်ဝင်ချင်းအဖြစ်လာဆက်လက်သွားဖို့ရတဲ့ဖြစ်ပါတယ်။နောက်ဆုံးတစ်ချက်နဲ့လေးချက်များကတော့ဖြောင်းမှချင်းပါရမီကိုစံရက်ခင်မှုဝေရတဲ့ဖြစ်တယ်။ဖြောင်းမှအဲရှင်မဒေခရခန်းကြီးငါအငယ်၆မှာဖြောင်းမှချင်းပါရမီကိုစံရက်ခင်မှုတော့ကျွတ်အောင်လာရှိဖြောင်းမချင်းလို့ပြောတဲ့အခါမှာကျမတို့အရောက်စတိုင်းဒီဖြောင်းမချင်းဆိုတဲ့အရာကိုအဲကျမတို့လိုလားတောင်းလာကြပြီနဲ့ဒီခုခေတ်နေထားမှာတော့အစဉ်အမြဲဖြောင်းမစွာအသက်ကိုရှင်ဝင်ရတော့ခက်ခဲလာပါတယ်။ဒါပေမဲ့လည်းဒီလိုမျိုးအတူအရာနဲ့ပေါင်းများတဲ့ခေတ်ဒီဖြောင်းမချင်းနေအဲနေပါတဲ့ခေတ်မှာဘုရားကဒီအရာကိုအလိုရှိတယ်ဆိုပြီးတော့ပေါ်ပြထားပါတယ်။ဘယ်လိုမျိုးအစ်မတို့ရဲ့အတ္တကြောင့်မှယောသားဖြောင့်မတ်ဆိုတဲ့အသက်ရှင်ခြင်းအဆိုရဘုရားအလိုရှိတော့အတ္တကြောင့်ဖြစ်တယ်ဆိုတဲ့အရာကိုပေါ်ပြထားပါတယ်။နောက်ဆုံးအနေနဲ့အကြံအစည်တစ်ခုကိုပေါ်ပြပြီးမှနေဖို့ချုပ်ချပါတယ်။တခါကပေါ့နော်ဇာကတကယ်အပြည့်ပြည့်လေးတစ်ခုဖြစ်တယ်လို့လည်းပေါ်ပြထားပါတယ်။1942ခုလောက်ကပေါ့နော်ဂျပန်နေမြန်မာနိုင်ငံကိုအုပ်စိုးတဲ့အချိန်မှာဖြစ်တယ်ဆိုပြီးတော့ဖော်ပြထားပါတယ်။ဒါကဘာလဲဆိုတော့ဒီမိချင်လာဘက်မှာအဲဒီဂျပန်တွေကပေါ့နော်လာရောက်ပြီးတော့စစ်ပေးရှောင်းမျိုးကိုပြန်လည်ပြီးတော့ရှောက်ခွေနေတဲ့အချိန်မှာဖြစ်တယ်။အဲဒီအချိန်မှာပေါ့နော်သူကအဲဒီလူတွေကိုမင်းမြန်နဲ့ရွာသူရွာသားတွေကိုမင်းမြန်နဲ့ပြီးရင်မင်းမြန်လို့မရရင်စစ်ဆေးတော့တော်တက်ချက်လေးရှိတယ်ဆိုပြီးတော့ပေါ်ပြထားတယ်။ဘယ်လိုမျိုးအချိန်တိုင်းကြီးမှာတင်းအုပ်ဆရာကတော်ကလည်းအဲ့လိုမျိုးအခက်အခဲတစ်ခုနဲ့ကြုံတွေ့ရဆိုင်ရတယ်ဆိုပြီးတော့ပေါ်ပြထားတယ်။ဘယ်လိုနဲ့အဲဒီအခက်အခဲပြဿနာတွေကိုကြုံတွေ့နေရတဲ့အချိန်မှာတကြီးရပြောတယ်ပေါ့နော်။အဲမင်းတို့ကခရစ်ယာန်တွေဖြစ်တယ်။အဲ့တော့ခရစ်ယာန်တွေဖြစ်တဲ့အတွက်မင်းတို့ရဲ့အဲဒီယုံကြည်တဲ့အရာကိုလိမ်နာမှာဖြစ်မယ်သူဆိုရင်မျိုးအသက်ခံရလိမ့်မယ်ဆိုတော့မှအဲဒီအသိဥက္ကဋ္ဌတို့လိုမျိုးသူလိမ့်နေခွင့်အတွက်သာပြောနေလူမျိုးပြောတဲ့အခါမှာသိဥက္ကဋ္ဌကအဲကျမတို့ကတော့အသိရမှဒီမျိုးသူလိမ့်ခွင့်အတွက်အရင်ခက်ခဲနေတယ်အဲ့တော့သူလိမ့်ခွင့်အတွက်အရင်ခက်ခဲနေတယ်ဆိုတော့သိရမှထဲလိမ့်ရမှာကိုကိုကြောက်ရွံ့ပါလေဆိုတော့မှဒီအဲသူတို့ရမှရှိရတဲ့ကြည့်ကိုပြန်ပြောလိုက်တယ်နော်အဲကျွန်တော်အစ်မအမှန်တိုင်းပဲပြောပြပါမယ်ကျွန်မကိုးကွယ်တဲ့ဘာသာခရစ်ယာန်ပဲဆိုတဲ့အရာကိုကျွန်မဘယ်တော့မှမလင်ဘူးဆိုတော့မှဒီလိုမျိုးသူကရရဝုန်းနဲ့သူဒီတိုက်ပြီးတော့ဂျပန်ရဲ့ဒီကလာမေးတဲ့အခါမှာလည်းသူကဒီလိုမျိုးခရစ်ယာန်ပါဆိုတော့ရရဝုန်းနဲ့သူဖြစ်ဘုရားရဲ့ကောင်းမြတ်ခြင်းကသူတို့အပေါ်မှာပြည့်စုံတဲ့အတွက်ဒီအသက်ရှင်ခြင်းရဲ့အသက်ရှင်ခြင်းအခွင့်ကိုရရတဲ့ဘာရဲ့ဘယ်နဲ့ဘုရားရဲ့ဘုန်းတော်ကိုဒါဆက်လက်ပြီးချီးကျူးလို့ရတယ်ဆိုတော့ကိုငငယ်ပေါ်ပြပေးရှိပါသေး။တော့ကျွန်တော်တို့ရဲ့အသက်တာထဲမှာမင်္ဂလာရှိတော်သူဖြစ်ဖို့ရတဲ့ကကျွန်တော်တို့ရဲ့အသက်တာထဲမှာကျွန်တော်တို့နေ့ရက်စဉ်တိုင်းမှာဘာလို့ရလဲဆိုတော့ဘုရားသခင်ကကဘုရားသခင်နဲ့တက်တော့စိတ်နှလုံးနှိတ်ချတော့တက်တာကိုသရှင်ဝိရတဲ့တဲ့။အဲဒီခုကဘုရားကိုဆာလောင်မှုတိတ်တော့တက်တာ။အနည်းအားဖြင့်ဘုရားသခင်
စီအမြတ်တို့ရှုတောင်းရတော့အတ္တကြံတက်ရှင်ပြတ်တူပါတယ်။နောက်ဆုံးအတတိယတစ်ချက်ကတော့ကျွန်တော်ရဲ့အတ္တကြံနော်။ဉာဏ်ဉာဏ်တိမ်မှုတော့အတ္တကြံဖြစ်ဘုရားသခင်အလိုရှိပါပဲ။နောက်ဆုံးကတော့ချောင်းမှန်မှန်ကန်စာနဲ့ဗိညာချင်းသိစာနဲ့ဒီကမှာအတ္တရှိမှုတော့မှအရောက်ဆုံးအတ္တကြံမှာမိမကြီးရပြေဝါကြောင့်ငင်းရဲ့ခွာပေးချင်ပါတယ်။ဇာနာတို့ရောက်ချင်ပါမှာဆက်ရှိပါလိမ့်မယ်။